စပေါ်သေးရဲ့နှစ်တုတ်တာလေးလာအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒါလေးကျေးဇူးပါမစီးရင်လို့လို့ပြောနော်ဟုတ်တယ်ဒါမစင်တော့လည်းသူကွဲကြပါလေခုလိုက်တယ်ဗျန်းလေးကုန်တော့ဒီဆုံးသားလေးနဲ့စားလိုက်တာလိုက်ပြီးတော့ဒီအုံးစီချက်နဲ့ပဲလိုက်တာမဒါရီကနှွားမှာလေနှွားနိုင်လေဟိုအနှင်းမြောင်ထုံရပါတော့ဝယ်သူကကြာနေတော့